ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်31ရက်8လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလောင်စာနှင့်မီတရားတော်ယုံကြည်မှုတသံဃာဝိနည်းဆန္ဒတည်းဆန္ဒတထားတဲ့ဆန္ဒဝိနည်းဆန္ဒဆိုတဲ့အနန္တရာရှိကြည်တဲ့သုံးလုံးကြီးပဲအနန္တရာရှိကြည်ရဲ့သုံးလုံးကြီးလို့မှတ်နော်ခန္ဓာရရှိကြည်ရဲ့သုံးလုံးကြီးလို့မှတ်တယ်သုံးလုံးကြီးဆိုတာပါဆက်နေကြလို့နေတဲ့ဆက်တယ်လောကမြည်ရတယ်ဒီထဲမှာဖြစ်တယ်ဒီခန္ဓာရလုံးမှာဒါကမြည်ရတယ်ဒီခန္ဓာရမှာဖြစ်တော့ဒါကနဲ့သိနေတာဒီခန္ဓာကြီးကလောင်တာမျိုးကြီးမျိုးဆက်လာတာတော့ဒါကအကြည့်ရတာမဟာအကြည့်ရတာလည်းဖြစ်ပြီးတယ်တန်ရည်ကြီးတက်ပြီးတက်နေတဲ့စာရင်းနဲ့ထားကြလို့ရှိရင်ကိုယ်ထားမိသလိုကြီးထားမိသလိုနဲ့ဆိုတော့ဘာမှမရလောင်ပြန်ဟုတ်လားအဲ့ဒါဒီကမှန်ကိုလက်တော်ကိုညံ့မှန်ကိုခန္ဓာကိုယ်ကြီးဟာကြာရတဲ့နေတာမိလောင်လို့ခါရဟုတ်ဒါနဲ့ကြာရဆက်ဆက်မိလောင်လို့ပဲလို့မှတ်လိုက်ကြတယ်မှန်ပါဒါဆိုတော့ဘောကမီခုပဲလက်ကြံပြီးများအကြောင်းမြင်လို့သုံးသုံးကြလို့ရှင်းမြန်တဲ့ကြီးတွေထားတဲ့အခါမှာဘုံမဟုတ်ပါမလားဆိုတော့ဘောကမီကြီးလောင်လိုက်လို့သိဉာဏ်မပြောနေလို့နဲ့ကျေလို့နေတဲ့အခါရှိသေးတယ်အဲ့ဒါဘောကမီလောင်နေတာဘောကမီလောင်မှများတဲ့အခါကျတော့မျိုးလေးကြတယ်ကြတယ်နဲ့ဒီခန္ဓာကြီးတွေကလည်းဆက်လာတာပဲပြိဋ္ဌာန်ကြီးကလည်းလောင်ကြတာဒီကလာနေဒီကလာဆိုင်ကြီးသံဃာကညောင်းဒုက္ခမိကလောင်လိုက်မကျေနပ်တဲ့ဆက်ဆံလိုက်တဲ့ကောင်းနာကမိကလောင်လိုက်နောက်ကြတော့ကြလို့ရှင်ချင်းအစာရတဲ့ဓမ္မရေတွေလည်းတောင်းစားလာတဲ့ဥပယတမိကလည်းလောင်လိုက်ခန္ဓာကိုယ်ကြီးမှာ7မိလောင်မှန်လားဒေါသမောဟဒေါသပရိဒေယဒုက္ခဒေါမနကဥပယတသာသိသရမရဏဆိုတဲ့အပါယဆိုတဲ့7မိကလောင်ပြီးကြတာဘုရားလောင်နေတယ်လို့ပြောလို့ဆိုရမောင်တို့ဥပဒေညမောင်တို့ခန္ဓာကြီးလောင်သိဖြစ်တာသိဖြစ်လောင်ဘောဒကနာကြီးအချိန်မျိုးလောင်ခံရတဲ့မိလောင်သာကြီးပါလားလို့မှတ်ချက်ကြတာဟုတ်ပါဘူးအချိန်မျိုးလောင်ခံရတဲ့မိလောင်သာကြီးဖြစ်ပြီးကြတာမျိုးတော့ဒါဘုရားရဲ့ဓမ္မတွေကဒါကြောင့်ဒီနည်းတို့ခန္ဓာကြီးလောင်းနေပါလိမ့်မယ်ဒီကဘိုးရတဲ့ရတဲ့ဟောလောင်စာရှိလို့လောင်တာပဲလောင်စာရှိလို့လောင်တာပဲလောင်စာမရှိရင်မိကြည့်တတ်တယ်မနေနိုင်ဘူးဆိုနိုင်လောင်စာမရှိရင်မိကြည့်တတ်တယ်ဒီမောင်မျိုးများမောင်တို့နမနာဒီလိုပါဩရရငါတို့ဒီကဘာဟန်သတ္တိယံဝေဟဒီကမနောရသေရိယံဝေဟသရေဆိုရသက်ခဏမအမလားဖြစ်နေတာကလူချင်းရရင်လည်းမိလာနေတာမလားလေရင်ရကြတဲ့ကံရရံတော့လေဆက်လူနဲ့သေးကြပဲသွားဆိုပြီးကြလားဒါကမြင်တော့မြင်တာသရုပ်တော်ဒီခန္ဓာကြီးနဲ့လည်းဟောရတယ်ဟောရတယ်အလုကလောက်နေတဲ့လောကမောတတ္တပရိဒေဒုက္ခဒေါမနတာဥပါယတာကလောင်နေအလုကမရှိဘဲနဲ့အဲ့ရတဲ့ဘုံကြပြီးအိတ်နေတဲ့ဆရာတော်ဇာတိစရမရဏမိကလောင်မှန်ပါဇာတိကလည်းအနာနဲ့သုတိခဏကပြန်စရာကလည်းဒီဝိမိကလည်းလောင်လိုက်တော့အိမ်အိုးနဲ့အိမ်နာအိမ်ရဲ့ဒီမဲ့ဒီကမိဖြစ်ဒါတန်တို့ကြတာကိုရဒါတန်တို့ကြတဲ့ဥမာဒီကမိဖြစ်တယ်ဒါကတို့ကမှအဲ့လိုတို့တယ်မှဒါရကမိဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒါကမရဏမိကပါအဲ့ဒါရတော့ထိုင်နေရမိကမစားဘူးအဲ့နေရမိကမစားဘူးဒီခန္ဓာကြီးကဆောင်းနေတဲ့ကိုခဏပြောတဲ့လောဘဒေါသမောဟသောတာပရိဒေယဒုက္ခသောမနကဥပါယတာရှင်းပြီလားအဲ့နေတဲ့ကဇာတိစရာမရဏ
ဆက်တယ်အဲ့ဒီသုံးမျိုးဆောင်းတယ်ကျမ်းစာနဲ့သိပေါ်နေတဲ့သင်ကြတော့အရှင်ပြနေတဲ့သင်ကြတော့အဲဒါရှင်းဒါဖြင့်ဓမ္မကြီးတို့မှာသွားလာလောက်တိုင်းနေတဲ့အခါမိရဲ့ရှင်းပြီးလောင်အဲ့နေတဲ့အခါကျတော့ဘုန်းကြီးလောင်အာရုံမိဘမိရှိအဲ့ဒါမျိုးတော့ဟောဒီပုံမိရတာဒီမနောဝတ္တတို့ညောင်းတို့အမြဲလောင်ပြီးကြတာမျိုးတော့ဒါကြတဲ့ခန္ဓာကိုယ်ကြီးရဲ့ရှင်းမှုကိုကုန်ပြတ်တော့ရှင်းမှုရဲ့အေးတန်းနေတာဒီသမန်လေးနဲ့နေတာဒီသွားရသိနေတာဒီအေးတန်းနေတာဒီကုန်ပြတ်တော့လောင်ပြီးကြတာအဲ့ဒီလောင်မိတ်ဆက်နေလေလောင်ပြီးကြတာနေတော့ငါတော့ဘာတဲ့မသိလို့သာမေးလာနေတဲ့ခန္ဓာကြီးရဟုတ်ပါဘူးကျန်ပါရတာခန္ဓာကြီးမေးလာနေတဲ့ခန္ဓာကြီးရတာပဲလို့ဒီလိုဓမ္မတွေကမှတ်ထားလိုက်တော့ဟုတ်ကဲ့ဘုရားတော်ဆိုတော်ကောင်းများတာလောင်စာသိရင်မြင်းငိမ့်တာစိတ်တာကိုလောင်စာသိရင်မြင်းငိမ့်တာကနိဗ္ဗာန်အခုတော့ဘုရားကအကျမ်းမိုင်းမလေးရနေတဲ့အခါသင်ပြီးကြလားအဲ့ဒီနေတဲ့အခါကျတော့ဘုန်းကြီးကလောင်တယ်ဒါတော့ဘယ်ချိန်မင်းမလောင်တဲ့အချိန်ရှိသလုံးလို့မေးရမနဲ့ပြီဘယ်ချိန်မှမရှိဘူးလို့ဇမန်လုံးညမမေးတာအပတ်တော်ကသိတော့နောင်စားနေပြီဘယ်ဒီကလာနေတာသက်တော့မသိတော့ဘယ်တဲ့ဒီကံတော်ကြီးဆိုရတာအကောင်းမှဒီလိုကလည်းနေကုန်တော့ဒီကံတော်ကြီးအရတော်ကြီးဆိုဘာလို့ဒီလိုဆိုနေနေနဲ့အရာနဲ့ပဲလို့ပြန်ပြန်စနေတဲ့ခါကျတော့နာမလုံးနဲ့ကိုစိုက်ပြီးလို့ပြီးတဲ့ခါတော့ပြီးတော့မမြင်ဘူးဟုတ်ရှင်မိလာနေကြမမြင်ဘယ်နည်းလာနေတာမမြင်တော့မမြင်တော့ဘာတော့ကကိုယ်ကိုမြင်လာနေတာကိုမမြင်ဘူးဆိုတဲ့ကောခက်ပြီးတဲ့ဒီလိုကအတော်ကနေပြီးလို့ဒီမောင်တို့ညမောင်တို့ဆိုရတော့ကိုယ်ကိုမြင်လာနေတာကိုမသိဘူးဟောဆက်လိုက်တဲ့ဖြစ်စဉ်အဲ့တော့မြင်ရမှာမသိတဲ့ပုဂ္ဂိုလ်ကဒီသိနေလောင်ဆောင်မရှိတာဒီနည်းနဲ့မှသူကြောက်မှာမဟုတ်ဘူးတက်ကြအဲ့ဒါကမတက်ခဲ့လို့ခင်ဗျားနိဗ္ဗာန်ဘယ်တော့မှမရဘူးနိဗ္ဗာန်ဆိုတာလောင်စာသိရင်မြင်းနေနိဗ္ဗာန်အဲ့ဒါကငါတို့လောင်စာနမီလောင်နေတယ်တော့မှမမြင်တဲ့ပုဂ္ဂိုလ်ကလောင်စာသိရင်မြင်းနေတယ်ပြိတ်တာမလို့သိနိုင်မလားဒါကြက်ဆန်းရတော့ကြက်ဆန်းရတော့ဒီမောင်တို့ညမောင်တို့ဥပတော်တို့ကြက်ဆန်းရနော်ဟုတ်လားမိလောင်နဲ့ငါတို့ကမင်းမင်းတဲ့ကြက်တာအဲ့ဒါမိလောင်နဲ့မမမသိတဲ့ဘုန်းကြီးတို့ကဓမ္မတွေကမြင်းရဲ့ဒီကြက်ပါမလားလို့ဆိုတော့နိဗ္ဗာန်ရတယ်လို့သူတောင်းများဆိုတဲ့သုံးဆံတင်ရေးရတဲ့သာဝတ္တတောင်းတာကဖြစ်ပြီးကြလာနေတော့လောင်စာသိမြင်းတာကိုမြင်းမှမကြက်ပါဘူးကြက်ပါအဲ့ဒါကတော့မှဓမ္မတော်ကိုအဲ့ဒါရမိတယ်ဓမ္မအကုသိုလ်ကြလာလိုက်ကြလို့နေတဲ့သင်္ကြန်တော့လေဓမ္မတော်ကြားတာနိဗ္ဗာန်မဟောနိုင်ဘူးကိုယ်ကိုယ်မျိုးလာတော့ကြားမှာလာတော့ဆက်လိုက်တဲ့ဖြစ်ချင်းမှာဥပဒေဆက်ကြမှာတော့သူကသူ့ပြီးလာမှာမိလာကကြားပြအောင်မှာအမလေးဓမ္မတွေမိလာကကြားပြအောင်မှာဆိုတော့မိမိရဲ့ဒီနိဗ္ဗာန်ကိုဘယ်လိုမိမိနဲ့နိဗ္ဗာန်ကြည့်ကိုရောက်ဖို့ရေးကိုမောင်းချက်တင်အဝိဇ္ဇာဟောအဲ့တော့မိလာကိုမြင်ဖို့မျိုးလုံးတက်ပြအောင်ဒီကြောင့်သာကြမှာဆိုတော့ပြေးကြတာပြေးကြပါဖြစ်ကြမှာသာကြမှာပဲဆိုတော့ပြေးကြဒီကလည်းနေတော့ဘယ်လိုလဲဓမ္မရဲ့တန်းပြီးငါ့ကြည့်ရောက်တော့ကြံပြီးလို့ပြောရချင်းခင်ဗျားတို့နားကြမလို့ပါဘူးမလားပါဘူးလွယ်ပဲလားမလိုပါဘူးဇမ်းနေခင်ဗျားတို့ရလာတာဆိုလို့ရှိရင်ဆရာဥစ္စာမောင်ကြီးအမေငါနေပြီး
ဒီမှာကန်းဆုခါလေးကျန်လို့မဘတ်ကိုလုံးနေတယ်အဲ့ဒါကလည်းကိုယ်ကမြတ်မှုပြဒီကနေ့လာဒီကျင်းမှာအဲ့နေကအမေရောနေတဲ့အခါကျတော့သင်ပြီးလောင်ပြီဟမ်အဲ့ဒီကသုံးမိလောင်ပါတယ်မိုက်တိုင်းတွေကပါတဲ့သင်ပြီးလောင်နေတယ်ဆိုတော့အဲ့နေတဲ့အခါကျလို့ကျင်းသုံးမိလောင်ပြီးကြတာနေတော့ဒါကျမ်းနေတယ်မေဘုန်းကြီးကလည်းကြောက်နေကြတာလို့မေးတော့မိခွဲလိုက်လို့ကကျမ်းနေတယ်နဲ့သူကမြဲတမ်းလောင်ရက်ပဲဟုတ်ဒါကြောင့်ကျမ်းနေလို့ဆက်သမီးအဲ့ဒီသုံးပြီးကျမ်းနေတော့ဆက်သမီးပဲအဲ့ဒီတော့ဒါကြောင့်နန္တရားလည်းကမောဒကပရိဒေဒုက္ခဒေါမနကဥပါဒသတိဆိုတာမရဏဒီသသမီးကသမารခန္ဓာကိုယ်ကြီးကိုနေရလောင်ပြီးကြလားနေပါတယ်ဆိုတော့အဲ့ဒါဉာဏ်တော်တတ်တဲ့ပုဂ္ဂိုလ်ရှိမှသာလည်းမြတ်မောင်လို့မြင်မှာပဲမှန်ပါဘူးဒီကောင်းတာဆိုလို့ကျင်ဒီစိတ်တော်ကျိုးစုစီလူဘဝရခဲ့တယ်ဆိုတာသူပြောတယ်ကြားဘူးဆိုတော့အရာကြီးရလာတာတော်တော်သေးတယ်မသက်ရှင်ဥစ္စာမလို့ရမတရားစဉ်ဇာလုံးထုတ်နေမှရှိသေးတာဟုတ်ကဲ့ဒါမတရားစဉ်ဇာလုံးထုတ်တဲ့စိတ်ပေါ်ပေါ်မိတော်လာကြီးမိတော်နေတဲ့ဆန္ဒကြီးရထားတဲ့ဥစ္စာပဲဇာလုံးထုတ်နေတဲ့ဥစ္စာဇုံလုံးကဇာလုံးထုတ်တာပေါ့ဟုတ်ပါဘူးဒီကဇာလုံးထုတ်တာလုံးဝဇုံလုံးကဇာလုံးထုတ်တယ်ဓမ္မကြီးသံဃာဓမ္မကြီးပတ်တာဇုံလုံးကဇာလုံးထုတ်တယ်ခင်ဗျားတို့လည်းသမဏဟောထားတဲ့တရားနဲ့သမဏဉာဏ်နဲ့တွေ့တော့ဘူးတော်သေးဆိုတော့မိမခံရတာကမိမမတွေ့သေးတဲ့ပုဂ္ဂိုလ်ကမိမမငြင်းသေးတဲ့ပုဂ္ဂိုလ်ကဥပဒေကြီးတော်သေးဆိုတော့ယူလို့ရဟုတ်လားမဆက်နိုင်ဘူးဆိုလိုက်ပါတော့ဒါနဲ့မိမခံရတဲ့ပုဂ္ဂိုလ်ကတော်သေးလို့ပြောတော့ယူလို့ပြောတော့ပါသူ့မှာချင်းအန္တရာယ်ကင်းလို့သိစင်းကြတာလို့မေးတဲ့အခါကျတော့ဒီဇုံလုံးကမို့ရှင်းတယ်ရှင်းတယ်မှန်ပါဘူးဇုံလုံးကမို့မရှိဘူးအဲ့ဒါဘုရားကြားပြီးကြတာဓမ္မတွေပြောရအောင်မယ်ဆိုတော့မြေလုံးကြမ်းတက်ပြရမှာလဲစာရမှာဥစ္စာမောင်ရမှန်ပါဘူးဘာသာမြေလုံးကိုကြမ်းတက်အောင်ဒီတိုင်းတော့မရနိုင်ဘူးဒီတိုင်းတော့မရနိုင်ဘူးဆိုမျိုးလုံးကိုကြောင်းတတ်တယ်မှရအဲ့ဒါကိုသဘုန်းကြီးပြောတယ်လောကမေရတယ်မြေလုံးကမေလိုချင်းရှေလိုချင်းတာမှုသင်ချင်းဒီလိုရှိနေတယ်ကလည်းအဲ့ဒါကိုဘာလို့ဒီကလာဘုရားကိုလောင်းတော့လောကမေရတယ်လည်းကြောက်နေတယ်ရှေလိုဒီစံခေါ်လာပြီးဒီကလာမြေရှိနေတယ်ကြောက်မှန်ပါလောင်ပြတော့ပြင်းတယ်ပြင်းတယ်တဲ့မောဟမှုရလာလိုက်တဲ့ဆိုတော့ဆိုတော့ဒီဒုက္ခဒုက္ခတွေရှိနေတာကိုဉာဏ်ကိုမမြင်တော့ဘူးတူပြီးလောင်နေတာမှန်တယ်ကားလို့ပြမှန်လားမြင်လေမြင်တော့နာမမြင်တော့အဲ့တော့ကိုကိစ္စဒီကိစ္စကိုဟိုသွားရရှိတယ်ဒီလိုက်ရရှိတယ်ဟိုမှာရရရှိတယ်ဟိုမှာပေးရရှိတယ်ဘယ်လိုကြရလဲသိနေလို့ရတယ်ရှိတာလဲရက်ဆံလို့ပဲအဲ့ဒါသွားလိုက်တာလဲဉာဏ်နဲ့ဘာဖြစ်နေတာတော့မောင်တက်မေးရင်ဘယ်နဲ့ဖြစ်ရောဒီလောက်ကိုတောင်းကြည့်ပါလို့ဒီကြောင့်ဒီရဲမိဘာသာပြင်းတယ်ဒီတည်းရအောင်မောရကနဲ့ပြင်းနာလောင်ပြီးပြအောင်ဟုတ်လားလေနန်းနဲ့ပြကြဒီလိုလေးနဲ့တော့ဗံပြီးကြတာနေတာဘာဖြစ်လို့လဲဆိုတော့ဒီအောင်လို့ဗျာငြင်းနေလို့ကိုမရလို့လောင်လို့ပြရတာမစနိုင်ဘူးလားအဲ့ဒါဓမ္မတွေမှာဒီနည်းတွေကလောင်ပြီးကြတာနေတာဒီခန္ဓာရှိပဲလောင်တယ်ရှားရွှေ့လောင်တယ်လည်းမဟုတ်ဘူးအပြည့်ကလည်းတင်းကြီးကလောင်လို့ပြည့်အပူခိုင်းတာတော့ဒီဘုံကလောင်လို့ဘုံကိုဘူးချင်းတာနေပြီလားဒီပါအဲဒီကလည်းငါမှတခါလဲဒီလာအောင်ပြီးကြတာဟိုပြည့်ကြည့်ကိုပူကြည့်ကိုဟိုဆွေးကြည့်ဆွေးရတော့အဲဒီမှာလောင်ရတဲ့ဖြစ်ချင်းဟမ်
mấy cái này làm này là cái chuyện cho nó ít về là cái gì đó chứ người ta đó cũng chưa lắm lòng gì đâu cả tôi làm là mấy cái chuyện cái gì đó lấy ra mình lấy cái này mình đi chơi này lấy cái cái gì cả lấy ra mình tung đi ra chết tung ra đó mình đâu vào là không vào nó vào chết vào đây mình là nó mới làm được thằng này cái gì cả ấy cái đó ấy là rồi mới để thay cho là lòng dân dân này ấy mà nhiều điều gì vậy sao thế là giống như là vậy vậy nhỉ nhưng người nghe là đi ra là mà vậy chưa thấy gì là quá tiếng nói thì có là gì là quá tiếng giống là gì lúc là gì là quá đây là lòng nó mà nên hay rồi đây là lòng nó lo như vậy nghe nghe đi ra rồi sao làm một tàu lợn nghe nghe gì làm mà chạy đó là nghe nghe gì ra rồi chuyện Niệm giờ nghe nghe đi chơi nghe đi xí cái lúc mà nghe nghe đi nghe để xem đi cái là nó đi tôi nghe là đi nghe nó làm nào đấy mà nó đó là nghe nó làm này chơi cái nghe nó làm này chơi cái mà cái mà chơi là ní chơi cái máy rồi chơi là chuyện đó làm là ní rồi chơi làm là sao mà la luôn đấy sao thế là nghe rồi sao mà về chơi này rồi chơi tôi tôi là thế đấy là dân địa địa là tôi đi cái này cái gì mà xem này là phải suy xét mấy cái xem này thật mỹ lắm suy xét thì khả năng cái gì đấy không mỹ lắm mà là cái gì đó mà làm mỹ lắm mấy cái xem này là sinh ra là vẫn mỹ đấy thật mỹ lắm này là sinh ra cái này là lúc vào ra tới cái nhà nghe được bữa nghe hỏi thay rồi gia gì tôi biết rồi gia đình nó vẫn hình bà lên mà không được cái mới được nên mà nhận được chưa thấy được mình sẽ đây là sao đây là sao nếu mà nhận được thì đi được ra mà nghe tôi chỉ thấy được là ra cố gắng nào cho nó đi ra khana ko apian khana ji ko wat to lam ma nyen ma nyen chong nong ngan lo ma lo em này tôi ra chong nong ngan lo de da chong nong ngan lo de bun ji de ga yin ma na bu de nya de cha ga ma ko kalyana mitta ma ya do chong nong ngan ni mo la chong nong ngan ni chong nong ngan ni tiu ma phải tạo ra mà đi với nhiều chơi là qua rồi nó một khu được ra cũng là một cái nam này tôi chơi là làm gì đấy là như thế cho nó ngang ra được qua đây này cho nó ngang ra được qua đây cái này là thích chạy đi đấy người ra người biết là cái chỉ là thế thôi chỉ là chỉ là cái gì chỉ là tôi cái này là tôi nói một vấn đề là đấy là cái nghĩ mà là cái này là cái mà không phải không là cái là mà cái đó bây giờ tôi giống nó là cái đó bạn nó là gì là làm như là làm là cái Và ra mà nói cái chuyện sẽ sinh đi, mình ra như thế. Mấy lần này, khối anh như làm này cả, đi ngay là người ra, trong chuyện người ra là người là, có cái này rồi, cái như này là gì vậy? Xuyên người ra, người ra rồi ra mà rồi cho nên thế, con cho mà làm chưa ạ? Thế rồi, cứ là thôi, làm này không? Như là vậy, thì thế đó là thì nó giống như là mà có học mà đi rồi, qua đây mà cái gì rồi, thế thôi, qua đây mà đây là một khu nhà, hay là tôi lại cái này, nhưng mà cái là chuyện, thế là đây là giống là như thế đi làm mà nó thả tập, thế là giang mấy giang làm nhà, không giàu rồi, đó là cái chuyện.
မိခေါ်တော့တော့တော့ခေါ်ရတယ်ငါလည်းဘာမှပြောလိုက်တယ်ဒါတော့ကျမ်းမှာချမ်းသာသွားတယ်ဆိုတော့မြင်ရမှာအေးသွားတယ်ဆိုတော့ဒီငါတော့လည်းရှင်မိတမီးတော်လားမှန်ပါဘူးအေးသွားတဲ့ချိန်ကျတော့ဗမီးတော်သိဗမီးတော်မလားပါတာဟမ်ခေါ်လာဆွဲလို့ရလားမရပါဘူးဒါရိကမရဏမေခန္ဓာကိုကြည့်လားတရားဒီတဲ့ဆိုသေးရတယ်ဘုံမလုတ်တဲ့ကြံကြီးကြီးလို့ကြောင်းတယ်ဆိုတော့အောင်သိတယ်ဒီလိုမျိုးတမီးနဲ့ပြေးတယ်မှန်ပါဘူးဒါကြတော့ရောင်းကြတယ်ကြတယ်ဆိုတော့ကျွန်တော်ကများဆန်းနေပြီးသွားတဲ့အခါခုမှပဲရင်ချောင်းတော့ရတယ်ဆိုတော့မိကြတယ်မှန်ပါဘူးတမီးလည်းပြန်ပြီးအဲ့ဒါဒီရောတော့ငါဆိုတော့မိနဲ့ဆန္ဒနဲ့ကြက်တုံးလို့ပဲမနဲ့ပြောရဟုတ်ကဲ့ပါဒါကခင်ဗျားတို့ကဒီတရားရင်းလောက်ကျန်ပြီးမင်္ဂန်ရဲလို့ကသိက္ခာရှိဆက်သမီးသိက္ခာမရှိတဲ့အချိန်သုံးသိက္ခာရှိတဲ့သိက္ခာမရှိတဲ့သုံးဒါတော့ကြားတော့မင်းနဲ့လံစာနဲ့ငင်းတဲ့အချိန်တာရအဲ့ဒါဘာမှမရှိတဲ့ပုဂ္ဂိုလ်ကမင်းနဲ့လံစာနဲ့လောင်းနေတယ်လို့မရှိတဲ့ပုဂ္ဂိုလ်ကလံစာသိရင်မင်းနဲ့နိဗ္ဗာန်ကြီးမှသိတောက်တယ်လို့ပြောရင်လည်းဟာပြောတာပေါ့ကွာတန်းတယ်အဲ့ဒါပြောတာဘယ်လိုလဲနေတဲ့ဥစ္စာကိုသိမှမိလို့ရပြန်ရရကြံကျိုးစမ်းမှာပဲဆိုတာကမြင်မြင်မှသိတယ်မှန်ပါဘူးအဲ့ဒါကိုကြောင့်ရှာတယ်မှန်ပါဘူးနည်းနည်းကြာကမှအဲ့ဒါဒါကြောင့်ကျွန်တော်တို့ဘယ်လိုလဲဒီကနေ့ဒီမှရပါလို့ဟမ်ဒီကနေ့ဒီလိုဒီလိုလုပ်ပြီးတခါလဲဘယ်ကတော့ဝင်နေဆွမ်းတော်ဝင်တဲ့ဘယ်နဲ့ဒီလိုဆွမ်းတိုက်ပြီးတော့နိဗ္ဗာန်ရတယ်မြင်မြင်တာပို့တော့မြင်မြင်တာလို့ဒီမြင်မြင်ရတာလို့စိတ်ကောင်းကြည့်ရလားဟုတ်မတော်ဘူးရမရဘူးသိကြဒီနည်းမှဒီနည်းမှမြင်လို့ဆိုတော့ဟိုနိဗ္ဗာန်ကဒီနည်းသိနေနေရဥစ္စာမှဖြစ်တယ်ဟင်ဒီနည်းမှမြင်တဲ့ဘုရားဟိုမြင်လို့နေတယ်ဆိုတော့ရိုးရဖြစ်ရတကယ်လို့ကျင်တော့ဒီလိုကျင်တာလည်းတကယ်လို့ကျင်တာဖြစ်ပါအဲ့ဒါကြောင့်ဒီနိဗ္ဗာန်เนี่ยပြောတာဒါကနိဗ္ဗာန်ကိုသင်ရခြင်းအမှန်ဖြစ်တဲ့ပုဂ္ဂိုလ်အသက်ရှင်နေရင်မိဘနေရင်သတ္တမိအဲ့ဒီသုံးမျိုးလောက်လာကိုညာနဲ့ဉာဏ်ပြီးကြတာနေမှာဒီကဝိပဿနာကိုသိကြည့်တာဟောလားမှန်လားဝိပဿနာကိုပြန်တယ်သိကြည့်တာဝိပဿနာကိုရောခံရတယ်သိကြည့်တာလားဘာမှမလုပ်ရတဲ့သင်္တာရဲ့အဲ့ဒီကိစ္စမှာဒီလိုကြွရတာလို့ဤလာမှာမှန်လားဒီလိုမှမသိရတော့ဒီလိုပြည့်စုံတဲ့နိဗ္ဗာန်ဟုတ်တယ်ကျန်တော့ကျန်တော့တော့လာမှာမဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်တို့ဒီလာကြီးတွေကလာလို့ကျန်မှာတော့အဝရလက်တော့ကျန်တော့ပြောမယ်ဒီလိုလည်းလုံးခွင့်အောင်မှာဟာသာရင်လို့ဟောတဲ့မှန်လားသာရင်ဟောမှာလေဒီလိုလုံးခွင့်ပေးအောင်မှာဒီလံကနာလေးပြောနေတာကြီးကိုသူများဒီဆိုလိုက်ဘူးလားဒါမေးတဲ့တွင်ညာတော့ကျောင်းမပြေတယ်ဘုရားပြန်လိုက်မှန်လားကျောင်းမပြေတဲ့စိတ်ကြီးကိုတိုင်းတော့မှန်လားဆက်ကြပြန်လိုက်ဒါကြည့်ရင်ဘာပြောနေလဲကနာရဘုန်းကြီးနဲ့ကိုအင်္ဂလိပ်ရနေတာမဟုတ်ဘူးသင်တယ်မသိဘူးပေါ်ရင်းတော့ဟာလိုက်ရတာမှန်လားပေါ်ရင်းတော့အမြဲတမ်းလည်းဒီမသိဘူးဟမ်အတော့မသိဘူးလေအဲ့ဒါမိအောင်ပြေးသွားနေတာကမှတ်တယ်မိအောင်လည်းပြိဿာအငြင်းကြီးရမရတယ်ပဲဒီမှာလည်းအငြင်းကြီးလည်းမရဘူးဒီနေတာဆိုငြင်းကြတာဆိုမရဘူးဒီလည်းမသိသေးဘူးဘာလို့နေကြလဲငါလည်းမိလားအဲ့ဒါမှန်လားအဲ့ဒီခေတ်ကအများတို့ကမျိုးလံခံနေရတာကြီးမသိတော့ငါတို့လည်းဖြစ်ကြတယ်ဆိုလို့ရှိရင်အခုမျိုးလံနေတဲ့ခန္ဓာကိုယ်ကြီးကလောင်ကျဲနေမှန်လားလောင်လို့ဒီမှာပဲငင်းနေတာဟုတ်လားမှန်လားငင်းနေတဲ့ငါတို့ကဒီငင်းကြရတယ်သင်လိုက်ဘုခုငါတို့ကဒီငင်းမှာကြောက်ရလို့သင်ချာနေတဲ့သက်ပါဘူးမှန်လားဒီကြောက်ရတယ်ဒီမင်းမှာကြောက်ရပါတယ်ဒီကဆက်တာဒီကောင်ကမတရီမင်းမင်းကဖြစ်တယ်မှန်လားဒီက
ခန္ဓာမျိုးလာမလဲဉာဏ်ဆိုင်ဆက်ရှိရဆိုပြီးဒီကလာသင်္ချာထားတယ်ဆိုတော့ငါတော့ဘယ်လိုကြည့်ဒါလည်းဒါလေးသမီးလေးပစ္စည်းလေးတွေဒါဥပါဒံအာယုလို့ခေါ်ဒါလေးပစ္စည်းကိုဘာသာကြောင့်ဥပါဒံအာယုဥပါဒံအာယုဆိုအဲ့ဒါလေးကိုမခံဘူးလားဒါရွှေလေးထားတာလေဆိုရင်ဒီဒါလေးသမီးလေးဟုတ်လားဘယ်လိုလဲရတဲ့ဥမ္မာလေးဒါလေးခံလိုက်တော့တဏှာမလားလို့မှန်ပါဘူးဒါကတော့ဒါလေးဒါပြည့်ပြဥပါဒံမလားဘူးလားဒီကနေ့ပြည့်ပြကမ္မရောကမ္မရောပြည့်ပြဒါပြီးဒါပြီးဆိုသင်္ချာတာသင်္ချာတယ်ဒီလိုဒါပြီးမှမရမှာဒီကုန်းမှာကုန်းလေးကလည်းဇာတိဆိုတဲ့နောက်တော့ဒီကနေ့နေချင်းနဲ့ကျောင်းကြီးရဲ့ဒီကလည်းမိဂံတတိတိကပါလေအသက်ရှင်နေကရဟန်းဆက်ပြီးတော့ဒီနေ့ကျတော့ကြားမှာလည်းမဟုတ်ဘူးအဲ့ဒါကြောင့်ဆက်ရကြတော့ဒါလည်းဒီကလည်းတန်တန်ဆဲတွေကဘဝကောင်းကြရေးနောက်ဘဝကောင်းကြရေးသင်္ချာတာမှန်လားဒီလိုမတော်ဘူးမငြိမ့်နိုင်ကြတာကငြိမ့်ပြီးမှကြာမငြိမ့်နိုင်တာအာဒီလိုဒီကနေ့တောက်တယ်ဘယ်လိုစမ်းကြောက်တာလဲမိုက်တဲ့ကျင်းကငါ့ယူတာဒီမှာဘောရဒါပြောနေတာမိုက်တဲ့ကျင်းကငါ့ယူတာဆိုလို့ရှိရင်ညံ့ရတယ်လို့ဒါကမိမိခန္ဓာရေးခန္ဓာလဲမိမိခန္ဓာရေးခန္ဓာလဲတဏှာဥပါဒံကာမဘဝမှန်လားနော်မှန်လားဒီဝါဒကခန္ဓာရောတဏှာဥပါဒံဒီရှိလို့ခန္ဓာရောတဏှာဥပါဒံကာမဘဝဖြစ်เสียကဲဝင်ကြည့်တယ်ဒီကြည့်တယ်ဒီကပေါ်လာပြီဒီဒါမှမဟုတ်ခန္ဓာကြီးကမှန်လားဟုတ်လားမှန်ပါဘူးခန္ဓာကြီးကကာမမစမ်းနာဖြစ်ပါတယ်အဲကာမခန္ဓာကကြတော့ဒီကာမနဲ့သာကြည့်မရဘူးဟုတ်လားအဲ့ဒါကိုဒီကဝိညာဉ်ဆိုတာကမှန်ပါလားဝိညာဉ်ဆိုတာလည်းသာကြည့်မှန်လားဟုတ်လားဝိညာဉ်နာဝိသနာသောတာဝိညာဉ်ဆိုတာခန္ဓာ၅ပါးဟုတ်လားဟုတ်လားခန္ဓာ၅ပါးဇာတိအောင်ကြားဘူးလားဟုတ်ပါဘူးအဲ့ဒါဒီဇာတိမတုံနဲ့ခင်ဗျားတို့ဒီခန္ဓာကြီးကိုသင်လို့ခန္ဓာဥပါဒံကံနေမလားမလို့ကြဘူးဟုတ်ပါဘူးအဲ့ဒါကကြတော့ကိုတဲ့ဒီခန္ဓာဥပါဒံကံရခင်ဗျားတို့ကနောက်ဘဝကောင်းကြရလို့မယ်ဆိုနောက်ဘဝဇာတိမလားဘူးဟုတ်ဒါကြောင့်ဒီဇာတိဆိုလို့ရှိရင်ဒီဇာတိလာတာလေဆိုတာမပါဘူးလားဟုတ်ပါဘူးဒီဆုံးကမိသုံးပြီးကျမ်းနဲ့နိုင်ဟုတ်လားမှန်ပါဒီဆုံးကြံခဲ့ရတာလေမှန်ပါမလားဘူးလားဟုတ်ပါဘူးဒါကြောင့်ကျွန်တော်ကမိတ်တွေမှာကြားနေတယ်ဟုတ်လားဘယ်လိုဆိုကြမိတ်တွေမှာကြားနေတယ်ဆက်မဖြစ်ရလေဆက်မဖြစ်ရလေမိတ်တွေမှာကြားနေရတယ်မိတ်တွေညင်းနေတယ်ကျွန်တော်ကမိတ်တွေမှာဆိုလို့သင်ကြားထားတယ်ဆရာတော်ကဒီမှာကာမရောကာမေစုတောင်းတဲ့ဒီမှာကာမေစုတောင်းနေတာကဘုရားရင်ဆိုတဲ့ဆံမန်တော်မယူတဲ့ဘုရားရင်ဟုတ်လားဒီကနေ့ဒီနေ့နဲ့ဒီခန္ဓာနဲ့မရပါလို့ဆိုတော့သင်လို့မပြတ်သက်နေရတာလို့ဒီဆိုလည်းဆိုရကြဆိုရကြတာဒါရင်ရတဲ့ဆိုတော့နင်းနေနေတာလားတဲ့သင်္ကြန်ထားတာအသက်ကြာထားတာတောက်တယ်ဒီနည်းကိုလည်းငင်းသွားမှတောင်သိနေတယ်ဟုတ်အဲ့ဒါဆိုရအခုဒီကဒီကနေ့ရေးရမှာဒီတဏှာရတာတန်တယ်ဒါဖြစ်တယ်မလားတွေကဒီကနေ့ရေးလောင်းနေတာမလားပြင်းမှာတော့လောင်းမလားတဏှာရတာတန်တယ်မလားမလောင်းဘူးလောင်းတော့လောင်းမှတန်တယ်ဒီနေ့ကဘယ်မှာကကောင်းကြရဲ့ဆိုတော့ဇာတ်ကြလာတယ်နောက်ကမှတ်ပြီးကြလာကောင်းကြရဲ့ဆံပေးကြတယ်နောက်ကကဒီချမ်းသာတဲ့ဆံကဆွရတယ်လို့ဆိုတော့ဒါတွေကမရဏမီလာပါလို့ဆိုတာမပါဘူးလားပါပါဒါကြီးအဆုံးမဟုတ်လားမှန်လားခန္ဓာကံဖြစ်တာမှန်လားအဲ့ဒါဒီဆင်းနဲ့ဒီနည်းနဲ့ကြံကြရလားဟုတ်လားအဲ့ဒါဆိုတဲ့ဒါကဘုရားဓမ္မကိုငါတဲ့ဒီဆင်းနဲ့တော့မင်းဒီနည်းမသိဘူးဆင်းနဲ့ကြာတဲ့နေတဲ့လေးကမရောက်ဘူးလားဟုတ်ပါဘူးဒါကဘုရားတို့ကြီးဘယ်လိုကလာရတယ်လဲဆိုတော့ဒီတရားတွေအဲ့ဒါတဏှာဥပါဒံတွေအာယုန်တွေဝိညာဏဥပါဒံနဲ့ထောက်တာဝေဒနာတွေဟာနှံ့နှံ့ပတ်တယ်ဗျာဟုတ်ပါဘူးတဏှာဥပါဒံတွေနဲ့တွဲနေတာမတွဲဘူးတဏှာဥပါဒံနဲ့တဏှာဥပါဒံကောင်းနေတွဲနေတယ်ကိုသင်္မနည်းနဲ့မျောလာလောင်းမတဲ့နဲ့ဟာနာရတဲ့ကျွန်တော်တို့ဒီကံနဲ့ဆင်းချတာဟုတ်လားနာရတဲ့နဲ့ဒီကရမရဏဥပဒေပါဘူးလားဟုတ်ပါဘူး
အဲ့ဒါဘာရှားထားတာလဲအဲ့ဒါဒီလိုဆိုတာမသိရင်ရှားထားတယ်မသိရင်ရှားထားတယ်ဘာလို့လဲဆိုလို့ရှိရင်ဒီကမင်းတို့ကသုံးပုံတော်မှာဆိုရတာကိုရအောင်ရှားထားတဲ့အနာဂတ်ကဟုတ်လားဒါကြောင့်ဘုရားရှိတော်တဲ့ပုဂ္ဂိုလ်များနောက်ကဘုရားကြီးကရှိတော်တဲ့ပုဂ္ဂိုလ်များသင်္ကြန်တဲ့ပုဂ္ဂိုလ်မှန်လားဒါလို့ဆိုရသင်္ကြန်တဲ့ပုဂ္ဂိုလ်ဆိုတော့ဝိလာနေတဲ့မြင်းမှာကြောက်မှန်လားပေါ်ကြဟုတ်ပါဒါကြောက်အခုလောင်းနေတဲ့မြင်းမှာဝိလာနေတဲ့မြင်းမှာကြောက်လို့သင်္ကြန်တာဆိုတော့ပေါ်လာဟုတ်ပါကောင်းပြီတဲ့ဒါတော့ဒီငြင်းကြံလို့ရှိရင်ဘုရားကံကရမကြီးကဘာလို့ရမလို့မေးတဲ့ခါကျတော့ဘိုးတဲ့ဒီမှာဝိညာဏဥပါဒနာဆက်ကြဝိညာဉ်ဆိုတော့မျက်နှာကမရှိဘူးရှိပါတယ်ဒီကဒီကမှာသိကြလို့ရှိရင်စိတ်ကလေးတွေဘုန်းကြီးကခေါင်းတဲ့တရားကခင်ဗျားတို့ကနီးသင်္ကြန်တဲ့တရားမဟုတ်ဘူးမှန်လားနီးသိနေတရားမှန်လားသင်္ကြန်လို့တက်တရားမှန်လားကျမ်းလားဘာလို့ကောနီးသိနေတရားသင်္ကြန်တဲ့တရားလံကတဲ့နီးနေတရားမှန်လားသဘောပါဟုတ်ပါဒါတရားဟောမှာသောတာပတိနိမိတ်တရားပါလံကောသုံးကိုနင်းနေတယ်နင်းဆိုတာကတနည်းဆိုတာကတတရားကွလံကောဆိုတာသိတာဟုတ်ကဲ့မှန်လားနောက်ကနေရတဲ့လံကောလုံးနေအောင်ဒါကိုဘုန်းကြီးတို့ကညံမောင်ကျေးစားဉာဏ်ကျေးစားဥပဒေကြီးကျေးစားဒါတော့မဟုတ်ဘူးမှန်လားပြောရတယ်တဲ့အဲ့ဒါကိုဒါဥပဒေရှိမှာပဲဒီတော့စိတ်တွေကိုကိုယ်စိတ်ကိုရှိကြလို့ရှိရင်စိတ်ကမက်တာမှန်လားဖြစ်တယ်ဖြစ်ပါတယ်အဲဒီစိတ်ကဖြစ်တယ်ဟုတ်လားရှိအရှိခံရတာဖြစ်တယ်ရှိတာမက်တယ်မှန်လားဘယ်လိုလဲတဏှာဥပါဒံကရမိဘနဲ့နေပါတယ်ဒီလိုမျိုးဒီဖြစ်ချင်းနော်သိပါတယ်ဒီငင်းငင်းဒီကျင်းကျင်းမှန်လားတပည့်ကြဒါမှဥပါဒံအလုံးမှာတပါးဒီသိဉာဏ်နဲ့သင်္ကန်းသိဉာဏ်သင်္ကုံတာရှားပြပါမလားမပြပါဘူးဒီလိုရဆင်းလို့သိစားလို့ရမယ်လို့မှန်လားဒါနဲ့ဆိုရင်သိစားလို့ရမယ်လို့ဆိုတာကကိုယ်ပြီးကိုယ်ချင်းဒီကရာကိုယ်ချင်းကိုယ်သိမှန်လားဒီကရာလို့ဆိုတော့ဘာလဲကိုယ်ပြီးကိုယ်ချင်းကိုယ်ချင်းကိုယ်သိတာကိုယ်ပြီးကိုယ်ချင်းဒီကရာကိုယ်ချင်းကိုယ်သိတဲ့အလုပ်ကိုငါတို့ကအားရဆိုတော့စိတ်ကတော့ကျိုးစားရမယ်ဘာပြောတာကျုပ်တဲ့နားကိုမလဲမှန်လားဟမ်မှန်တာစိတ်ကတော့ကျိုးစားရမယ်အဲ့လိုဒီကကိုယ်လေးကိုယ်လေးဒီကြတော့ကျိုးချင်းကိုသိနေကြစိတ်ကတော့ကျိုးစားရမယ်ဆိုတော့မိနဲ့ဒီတော့လုံးဝလုံးမဲ့တဲ့ပြင်းပြတဲ့သဘောပါလားဒီတော့မကျတော့တော့ကျန်လေးတဲ့ဘာလဲဘယ်လိုလဲတော့ပါလားအဲ့ဒါလည်းကဘယ်လိုဆိုပါမီတဲ့ဆက်လောက်ဆန်းဘယ်ပါမီဖြစ်တာဟုတ်လားပါမီကမဖြစ်သေးဘူးဖြစ်ပါမဖြစ်ပါဘူးမဖြစ်လို့ပါဘူးတဲ့ပါမီဆိုတော့ဘုရားကမ်းဆက်ရတော့ပါမီဆိုဟုတ်လားပါရမဏနေဒီပါမီပါရံကမ်းဆက်ကမင်းကြီးရက်ပြတိုက်ဒီတော့မှပြန်ပါမီဆိုတော့ဒီနည်းကိုမှပါမီပါလားဘုရားရောက်ဖို့ဒီလိုတော့မဟုတ်ဘူးဆိုတာသိကြတယ်သိတာအဲ့ဒါမျိုးဆုံးနေတဲ့ပါမီကမိမိဆက်ရပါမီဘယ်လိုလဲပါမီမိကြောင်လို့ဆိုတဲ့ပါမီပါလားဘယ်နဲ့ကြွားလိုက်နေလားပေါ်လာပေါ်လာနေတယ်မနေ့ပါမီရပါတယ်မိလို့တော့ဘယ်လိုနဲ့ပါမီအဲ့ဒါပါမီဆိုတော့ဘုရားရောက်မှာပါလားပါတယ်ဒါကဒီအဲ့ဒါမှာပါမီကိုလိုက်ပါအဲ့ဒါမလို့မှတ်တယ်ပါမီနဲ့ဘုရားရဲ့ပါမီနဲ့ကကိုကြရဆွဲယူတယ်ရှင်းလို့ရဆွဲတယ်ပါမီနဲ့တူနေတယ်မှန်ပါပါဘုဒ္ဓဘုရားအတော်ဆွဲနေတယ်ဆိုတော့ပေါ်ရဘူးလားဟုတ်ပါဘူးဒါကလည်းခင်ဗျားတို့ဒီပါမီကိုဒီနည်းကိုညံ့လို့ရတယ်ပါမီပြည့်တယ်ဟုတ်လားဒီနည်းညံ့နိုင်လို့ချင်းအာရုံဝါရုံနဲ့နိုင်လို့ဆိုတော့ပေါ်လာဟုတ်ပါဘူးပေါ်ပြီတဲ့ဒါကြောင့်နားရဒီလိုလုပ်ကြတယ်တော့ဘုရားကသူ့ဘာသာမျိုးဒီမျိုးသူအတ္တဝနိဗ္ဗာန်နော်
တဏှာပေါ့ဒီတဏှာလေးဆရာကြီးကဥပါဒနာလေးဆရာကဘဝလေးဆရာကြီးအဲ့ဒါဥပါဒနာကြီးအာယုန်ကြီးမှန်လားဝိညာဏကလနာပဒဝေနာတခဏငါးပါးမှတ်လို့မှန်လားဒါဥပါဒနာပါတယ်တဏှာဥပါဒနာကြီးအာယုန်အဲ့ဒါကိုတာယာမယ်ဆိုရင်တဏှာဥပါဒမှန်လားဒီတဏှာကိုတာယာနေမယ်ဆိုတဏှာဥပါဒကံဖြစ်မယ်ကံဖြစ်တဲ့ဘက်ကိုအားတဲ့ကံလို့မလားမဟုတ်ပါဘူးကွာအခုဒီခန္ဓာကြီးကိုဒီနည်းလောင်နေတဲ့ဆက်သိချတာပါကံလို့နေတဲ့ဘက်ကိုဘုံရရကြောင့်ကံလို့နေတဲ့ဘက်ကိုသာသာတာတော့ကြအဲ့ဒါကျတော့အလိုက်စိတ်သာပြီးရှိသည်ဒီဘက်ဖြစ်တယ်မင်းတို့တော့ဖြင့်တော်တော်ကတော့မရောက်တော့ပါဘူးနောက်အခုဒီတော့ပြန်သိကြလိုက်ပါပြီဆိုတော့နှက်ချင်းစားမှန်လားဘာချင်းစားနှက်ချင်းစားတာဘယ်လိုလဲဘယ်လိုလဲရောက်တဲ့ပုဂ္ဂိုလ်တော့ဘယ်ခန္ဓာချင်းစားတာရှိတယ်မှန်လားနောက်ဒီခန္ဓာကြီးရောက်တဲ့ပုဂ္ဂိုလ်ကအဲ့ဒီသွားပြီးစားတာဒါနဲ့ချင်းကမှချင်းစားတာပဲရှိအဲ့ဒါချင်းစားလို့ရှိရင်ဒီချင်းကမှမီးတော်လာနာမလားဘူးနောက်ဒီကမှလည်းငါတော့ကနာမောလာအောင်မှန်လားဒီမှာလည်းဒီမှာလည်းဒီမှာတော့ဒီမှာမောလာအောင်ဒီကနေ့ဒီကလာအောင်မှန်လားတိုက်တာသိကြပါသိကြပါသိမကြတယ်ငါတို့အခုပလာကြီးလည်းကြတာရှင်းနေတော့ဘုဒ္ဓကြီးကိုသိနေပြီမှန်လားဒီနမစမစဟုတ်လားမှန်လားဒီနမစအောင်သိနေလို့ရှင်းဒီကြောင့်ဒီဓမ္မဥပါဒံကံတွေကြောင့်နောက်ခန္ဓာလာမှာကိုအဲ့တော့ဒီနည်းကိုသိနေလို့ရှင်းဒီကံလာပါဦးမလားဒီကံလာဒီဆင်းမလာဘူးနာရဂရိကရာမရဏလာအောင်လားမလာတော့ပါဘူးမလာလို့ရှိရင်ဒီလိုဒီကသိနေကြည့်တာမှန်လားမိသားစုလောင်းနေတာနဲ့စိတ်ချင်းငြိမ်းတဲ့ဥပဒေပဲကြိုက်တော့စိတ်ချင်းနေတာကြိုက်တော့စိတ်ချင်းနေတာကြိုက်လို့ရှိရင်စိတ်ချင်းငြိမ်းတယ်လို့လုပ်ပါမှန်လားဟုတ်ဘူးလားတကယ်ကများစိတ်ကူးနေသေးလားကူပါဘူးတကယ်ကစိတ်ကူးနေတာလည်းရုံရုံမုန်းကြတဲ့မှာတော့ပုဂ္ဂိုလ်ကိုမကနာရတယ်သင်္ကြန်မှန်လားလမ်းကျက်လေးရှိရခြင်းဆိုတာနဲ့တရားရနဲ့သူ့ရဲ့သူ့ပါလမ်းကျက်ရှိရခြင်းဆိုတာနဲ့သူ့ပါမသူ့ပါသူ့ရဲ့ခံရမလားတရားရံတယ်လို့လမ်းကျက်ရှိရခြင်းဆိုတဲ့ဒီကဘာလို့ပါပါသိရမလားသိပါဒါကြောင့်ရတယ်အလုပ်ပေးရတာမယ်မှန်လားအလုပ်ပေးရင်ဒီနည်းငင်းမှာမဟုတ်တော့မှန်လားဒါကြောင့်ဒီထဲမှာအလုပ်ကပြီးတဲ့တော့ဒီထဲမှာတာယာရနာဆိုတဲ့သက္ခုတတ္တကံနာကြီးကကာယမနလို့ခေါ်တယ်စာလို့ပြောတယ်မနဆိုတဲ့စိတ်မှန်လားအဲ့ဒီစိတ်ကိုကျွန်တော်တို့မှတ်ကြည့်ကြလားစိတ်ပေါ်ရင်စိတ်တဲ့ရှိလို့ရှိရင်စိတ်ကဖြစ်ပြရှိတာကဒီနားလေးမှာဟရောက်ကြည့်ပုံမဟုတ်တော့မှန်လားမဟုတ်တော့တဏှာရံကံလာမလားမလားမလားတော့ဒီဆက်မပြတ်ဘူးပြတ်ပါတယ်ဒီစိတ်တဲ့ဆိုတဲ့ကောကျတော့ဒီနည်းတော့မသိဘူးလားသိပါတယ်ဒီလောင်ကြရဲမဟုတ်ဘူးကိုယ်ရတယ်နာကလောင်ကြတယ်ကိုယ်ရတယ်ဒါတော့ဒီလိုနဲ့ဒီလိုကြရဲဆိုရင်ကျန်ကြနိဗ္ဗာန်ဟုတ်လားဒီကနေ့ဒီဘဝဓမ္မငြိမ်းကြနိဗ္ဗာန်ပဲဒီစနိုင်နဲ့ဆိုနေပါတယ်ဒါတော့ကဒီဘဝငြိမ်းကြတယ်ဆိုတော့လုတ်တယ်တဲ့သင်ပြန်မဆဲနဲ့တော့မှန်လားသဘောပါရပါပါတယ်သင်ပြန်မဆဲနဲ့တော့ဆိုလို့ချင်းဖြင့်ဒါကမှလေသင်ပြန်မဆဲတယ်လို့အလုံးကြီးပေးမှပဲရမယ်မသိရှင်းနော်ရှင်းပါရှင်းတယ်တဲ့ဒီညမောင်တွေကလုတ်စနစ်လေးဒါမစားရကလေးမရဘူးနော်မရဘူးသိတယ်မကြတယ်လေမှန်လားမရဘူးမှန်လားမရဘူးမရဘူးတော့ကျွန်တော်ရေးပြမယ်ဟုတ်မှန်လားအဲ့ဒီသာလာရနာဆိုတာမှတ်ရမှာဟုတ်သက္ကုတ္တကံနာကြီးကကာယမနာနော်မနာဆိုတဲ့စိတ်ဒီကသက္ကရာကံလေးကကာယမနာလို့ဆက်ခုမရှိဘူးလားရှိပါတယ်အဲဒီမနာတခုတည်းလို့ရှိတယ်မနာတခုတည်းဆိုတော့မနာတခုကိုမနာဆိုတဲ့စိတ်အဲဒီစိတ်ခုကြီးဓမ္မကံနဲ့36စိတ်ပေါ်ပါလိမ့်မှန်လား36စိတ်ကလည်းပုံပေါ်မှန်လားအဲဒီပေါ်တဲ့36စိတ်ပေါ်လာရင်လာတိုင်းဒီနိစ္စပါလားနိစ္စပါလားညာနဲ့နဲ့ကလိုက်မှန်လားဘယ်စိတ်ပေါ်ပေါ်လာရမှန်လားအဲ့တော့စိတ်ကနိစ္စရှိတာကမက်တာသွားဖြစ်မှန်လားစိတ်ကအနိစ္စရှိတာကမက်တာဆိုတော့ဒီစိတ်ပြတ်မပြတ်ပြတ်ပါပြတ်လို့ရှိရင်ဒီလိုလိုရတယ်မသိဘူးသိပါဒီလောင်ကြရလာတော့မလာတော့ဒါကြောင့်လောင်ကြတဲ့နင်းနေတာဒီရှိမှာပဲရမှန်လား
မရှိလို့ရှိရင်မရနိုင်ဘူးဆိုတော့ဘောပါအဲ့ဒါကိုအဲ့ဒီလိုနဲ့ခင်ဗျားတို့7မိနစ်ပဲနော်မှန်ပါအဲ့ဒီလိုတော့3မိနစ်ပဲကျန်နေတော့7မိနစ်မှန်ပါအဲ့ဒါဒီကလာနေတော့ငါတို့ကလည်းရုပ်ရုပ်ပေါ်လည်းပြတ်သွားတယ်စိတ်ရုပ်ပေါ်လည်းပြတ်သွားတယ်ပြတ်ချင်လည်းပြတ်တာမဟုတ်ဘူးကျမလောင်မပြတ်မှန်ပါစိတ်ရုပ်ရတဲ့စိတ်ရုပ်ပြတ်တာဆိုတော့ဘောပါဒါကြောင့်လည်းအလုံးစုံပဲအောင်ပြနေရတယ်လေရဲ့ရရမယ်အဲ့တော့ရတာပြီးမှရေးတဲ့ငါမှလည်းဟောတဲ့တရားရှင်းနေတယ်ဥပမာလည်းဟောတဲ့တရားရှင်းနေတော့ဥမာဥမှားတယ်မှန်ပါအရင်ကမြင်တယ်မှန်ပါမပြောမြင်နေတယ်ဘုရားမြင်တယ်ပြောတာအဲ့ဒီမြင်တယ်ကိုခင်ဗျားတို့ကဒီကမြင်တဲ့စိတ်ကလေးကိုမြင်ပြီးသူကစိတ်ကြည့်တတ်တာလေဒီကတော့မှန်ပါဘုရားမိတ်တာအဲ့ဒါဘုရားညာကနေပြီးတာဒါရဲ့စိတ်ကြည့်တတ်တယ်လို့ညာကဖြစ်ဖြစ်မှန်ပါဒီလိုတဲ့ခါကျတော့ဖြစ်ဖြစ်သူ့တယ်ကမဲ့မှန်ပါဆိုတော့တဏှာဥပါဒံသုံးနာမှာကူးတယ်မကူးတော့သုံးနာမှာမကူးတဲ့အလုတ်ကူးတယ်အလုတ်မှာမှာသုံးနာမှာမကူးတဲ့အလုတ်ကူးတယ်အလုတ်မှာမှာသုံးနာမှာကူးတဲ့အလုတ်ကူးတယ်အလုတ်မှာပါလာအဲ့တော့သုံးနာမှာကူးအောင်ကျွန်တော်ကြောက်ကြလို့ပေါ်လဲညမှာလို့ကြုံလို့ပတ်တော့ဘာလို့ဒီတော့ဒီမှာဖြစ်ပြဟုတ်လားဝန်းထဲမှာမဲ့ဆိုတော့ဒီမှာကြားလို့ဒီကောင်းလို့ကြားဆိုတော့တဏှာလာရင်ဥပါဒံလာရင်ကံလာရင်ဒေဝိကံကနေဇေယျရမရဏမလာဘူးလားဒါဟောလာမှာပြနေတဲ့အခါတော့ကြောက်ကြလို့ပေါ်လဲဖြစ်တော့ဖြစ်ပြီးပြတယ်လို့ဒီလာတဲ့ဆန်းချပါတော့အံကျေကဖြစ်ပြမဲ့ဆိုတော့တဏှာဥပါဒံကံလာသေးတယ်မလာတော့ဇေယျရမရဏမလာတော့ဘယ်လိုလဲဆိုမင်းကြီးကဟုတ်ပါတယ်ဒါခင်ဗျားတို့ဒါကသိကြတဲ့အလုပ်မှန်လားဓမ္မကြီးရလည်းလုပ်ပြီးကြတာဘုံဘောဆူတောင်းတာတော့ဘာဆူကြသိကြတဲ့လုပ်ပါသိကြတဲ့လုပ်ကိုမလုပ်ပါမှန်လားဓမ္မကြီးရလည်းမလုပ်နဲ့ဆိုတာမဟုတ်ဘူးမှန်လားသိကြတဲ့ဆူတောင်းမျိုးသိကြတဲ့သေနာထားတာမျိုးမှန်လားမလုပ်ပါဘူးမှန်လားဒါပဲကြတယ်ဒါကလည်းဒါကဟောနေတာတဲ့နှကောင်းနဲ့ဒီကမှလည်းရတယ်လို့ညမှာလို့နန်းတို့ပြေးကြတယ်နှကောင်းဆိုဘာလို့လဲဆိုတော့ဒီတိုင်းနေမှာမနေပါဘူးသိကမှန်းရှိတယ်ပါလားဆိုတော့ဉာဏ်ကြည့်ကြတဲ့ဒီဉာဏ်မှာဖြစ်ဖြစ်ရှိရတဲ့ဉာဏ်မဲ့ဆိုတော့ဒီသုံးမှာမလားတော့သုံးမှာလေးပြကြတယ်ဒီကလေးလည်းလာခဲ့မလားတော့ဒါကံစားခြင်းမင်းကြီးကဟုတ်ပါတယ်ကံစားခြင်းမင်းကြီးကသိချဟုတ်တယ်နော်ဘယ်လိုလဲမပြီးပါဘူးဒါကြောင့်ဘုရားစားကြတယ်မနေ့ကသမီးစားကြတယ်စားကြတယ်စားတဲ့ခါကြလို့စားတိုင်းဒီမှာဆိုချင်ပန်းငါကြည့်တဲ့စိတ်ကလေးပေါ်တာဟုတ်ပါတယ်အဲ့ဒီပေါ်တဲ့စိတ်ကလေးကိုခင်ဗျားတို့ခေါင်းထဲကနေပြီးစားလိုက်ဒီစားလိုက်ပြတ်သွားပြီးပြီးစားလာပါလားဒီစားတဲ့ခါကျတော့ဒီပြည့်မဲ့ဆိုတော့သုံးနယ်လေးလာသေးရဲ့မလာဘူးသက္ကိုမှာရတဲ့စိတ်ကလေးပါလို့ဖြစ်တယ်အဲကိုယ်စိတ်ဖြစ်တယ်ရှိတယ်ဟာဘယ်လိုဒီပြည့်မဲ့ဆိုတော့ပြတ်ပြီးပြတ်ပါတယ်ဒီပြတ်တယ်ဟာအဲငါတို့ကိုပြောလာရင်ဖြစ်ဖြစ်ဖြစ်တာဖြစ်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 မဲ့ဆိုတော့ဘုန်းတော်မှာလာတယ်မလာတော့ကောင်းပြီတခါတော့ကိုယ်ကမှလည်းတဲ့မေးတယ်လို့ကိုယ်ကမှကောင်းတဲ့စိတ်ကြီးပေါ်မလားပေါ်လာရင်ကောင်းတဲ့စိတ်ကြီးပါလို့ဖြစ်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 နဲ့နဲ့တိုက်ကြတဲ့ခါကျတော့တုံးကူးတယ်မကူးတော့တုံးမကူးတဲ့လို့ကူးတယ်ကိုဒါညင်းနဲ့လို့ပါလားဆင်းနဲ့လို့ပါလားတုံးမကူးတဲ့လို့ပါဆိုကြမယ်ဒီနေ့ကလည်းဆင်းနဲ့လို့ဒီကံတော့ဒါမှမဟုတ်ပါလားဒါကဆင်းမိသိဟုတ်လားဆင်းကုန်ပါလားသဘောပါဒါတခါတော့အောင်လို့ကပြင်မဲ့အဲ့ဒါနားကြည့်တော့ပါလားမျက်စိနာဆောင်ဆရာကိုနော်ပါလားအဲ့ဒါဘုရားကပြောတဲ့မျက်စိပေါ်တဲ့စိတ်နားရပေါ်တဲ့စိတ်နှာခေါင်းရပေါ်တဲ့စိတ်ဆရာရပေါ်တဲ့စိတ်ကိုယ်ကပေါ်ရရနာကောင်းစိတ်နော်ပါလားဆိုတော့ဘုရားမှာဒီမှာငယ်ရမှာလည်းဒီမှာမျိုးကမြစ်ကြရရဲ့သင်ရကောင်းတဲ့စိတ်ကပါလားအဲ့ဒါလည်းငန္ဒရာရဲ့သင်ရပေါ်ပါလားအဲ့ဒါအဲ့ဒီလက်သက်တဲ့စိတ်ကလေးရတဲ့ခါလုံးဖြစ်ဖြစ်ဆိုတော့ဉာဏ်နာလည်းဖြစ်နေတာမှန်လားဖြစ်ဖြစ်မဲ့တယ်ဆိုတော့သုံးလာခဲ့ရတာမလာတော့ဘူးလို့တော့မလာတော့ဘူးဆိုတော့ဒီသိငယ်သင်ကုန်တယ်ဆိုတော့မသိကြဘူးလားသိကြပါဘူးဒါကသွားပါဦးနဲ့
ဒေါသစိတ်ကလေးပေါ်လာရင်ဟာကွာဟိုအရင်မပြောခင်ဘူးဒါလည်းစိတ်တယ်လို့ပြောကြမှန်လားဒါလည်းငါမပြောခဲ့ဘူးဘုရုမပါလေရရေးကြီးတဲ့စိတ်ကလေးမပြောခဲ့ဘူးမငါတန်တယ်လို့ဘာလို့လဲနဲ့ဒါကစိတ်ကလေးမှုသားလို့လာလို့ရှင်လည်းဘာလို့ကြောင့်ဒီလိုရှိဒီလိုဆိုတော့သိတာကလည်းဖြစ်မှာမှန်လားဒါကစိတ်ကလေးဖြစ်သိတာကမှန်တယ်အဲ့တော့ဒါတွေကဝမ်းထဲမှာလောဘဒေါသမောဟပေါ်တယ်ပေါ်တာကလာရင်းလာရင်ဖြစ်ဖြစ်ဟုတ်ဒါကြိုကြတဲ့အခါကျတော့အလောဘဆိုတာလေးလည်းပေါ်တယ်ငါပေါ့ဘာလေးသူကြလိုက်တာဘာလေးကြားညာလိုက်တာဒါဖြစ်ဖြစ်ဟုတ်လားဖြစ်ဖြစ်ပါဘာလို့ဒီမှာဘာသာကြီးတယ်ဆိုတော့ဖြစ်ဖြစ်ဒါကဝိတ္တရာကစိတ်ခေါ်တယ်ဝိတ္တရာစိတ်တိုင်းဝိတ္တရာစိတ်တိုင်းဗဇာနာကြီးမဝိတ္တရာစိတ်လာရင်တော့မင်းကတောင်းတယ်မင်းကမ်းတယ်ဟုတ်လားဒီကခါကျတော့မင်းခါဘာမှမခါရမင်းခါဟုတ်လားသမထကသာဝတိဆိုပြီးမေးထားရဒီကကတော့ဖြစ်ဖြစ်ဟုတ်လားဒီလိုဆိုရင်ကျန်တဲ့ဗျာသင်္ကန်းနဲ့ဘယ်ကမ်းနဲ့စိတ်ကြရတာဒီကဒီသက်ကောင်းတဏှာလာပြီဟုတ်လားမလာဘူးလားလာဟုတ်ကြလားဒါပါဒီကဒီကံလာကံလာရလာဒါကြီးကငါးနာဆိုတော့ဒီသက်ကလာပြီဟုတ်လားကောင်းပါအောင်လားအဲ့ဒါကဒီကျန်တဲ့စိတ်လေးရတယ်ဘာလို့မင်းတို့သိရမယ်ဆိုလို့ရှိရင်သူကအများတော့အဲဒီတော့စိတ်ချင်းအလုံးစုံဖြစ်နေတယ်ဆိုတော့စိတ်တည်းရှိတဲ့ညာညာလေးရတယ်မရဘူးဒါဖြင့်စိတ်တည်းရှိတဲ့ညာကမညာကိုဟိုကုသိုလ်တွေကတွားတာဟုတ်လားဘယ်လိုလုပ်ရလဲဟဲ့မညာကုသိုလ်ကြီးကိုဟုတ်လားဒီကနေ့ကမကုသိုလ်တွေကတွားတာတော့ကောင်းလို့ရလားကောင်းပါဘူးတပည့်တော်နဲ့တရားတော်နဲ့တရားတော်ကဘယ်လိုဖြစ်တာဟုတ်လားဘုဒ္ဓံပြောလားအမှန်မနဲ့ပါဘူးလားသိပါဘူးအဲ့ဒါကဒီသင်ကြတဲ့ပြောတာဝိကြရကစိတ်တန်ဝိကြရကစိတ်တန်ကိုသာနာကြည့်ဝိကြရကစိတ်တန်သူရှင်တန်းကိုဝိဇ္ဇနဲ့တိုင်းနေတယ်ဝိကြရကစိတ်တန်นี่ဝိကြရကစိတ်ဖြစ်ပြောပြီးသာနာကြည့်မသိအောင်လုပ်လိုက်မင်းဆက်လို့ပါလားသဘောပါပါလားဖြစ်ပြီလားအဲ့ဒါကဒီလိုကြီးကိုကုသိုလ်လေးကဖြစ်တယ်ပါလားကျင်းလားဆိုတော့ကာမောစရကလောကုတ္တရာကိုဆက်တယ်။နာလိုက်တာ။တယ်မလား။ဒါပါ။တယ်မဆိုကြ။ကာမောစရဟာကပြေရောပေါ့ဗျာ။ဘယ်ကမှလည်းဒီစိတ်ကိုယ်ရတနာဝင်ဆက်လို့ကျင်း။ဟမ်။ဘယ်ကမှလည်းစိတ်ကမရနာလက်ခံနိုင်ရင်မဟုတ်ဘူး။ဘယ်မှမပြောဘူးလား။အဲဒီကငါကအပေကြောင်းမှာမဟုတ်လား။ဒါကဘယ်ကံတင်းလဲ။သိလား။ဒါဆိုရင်ဘယ်ကတင်းလဲဆိုတော့ဘယ်ကမှသိနေကြရလာဖြစ်တယ်ဆိုတာမနာဘူးလား။နာပါဘူး။ဒါကြောင့်ဘယ်ကံကြရမယ်ဒီတက်တဲ့ခဏလေးဆက်ကြရမယ်ရောက်လို့မနိုင်ဘူးလားမပြောဘူးလား။ဟုတ်ပါဘူး။ဘယ်ကနာကလည်းကိုယ်ကြောင့်ဟုတ်ဘူးလား။နာမကောင်းခံစားပြီးကြတာဒီကံကိစ္စကြီးနေတယ်ဆိုများတော့လေ။ဘယ်ရောက်မှာပေါ့။ဟုတ်လား။ဟုတ်ဘူးလား။ဟုတ်ပါဘူး။အဲ့ဒါကဘယ်အောင်မြင်ပြဘူးလားဘယ်လိုလဲဘယ်အောင်သူ့ကိုပြောရအောင်မဟုတ်ဘူးလားဘုရားကြီးကလာကမ်းတဲ့ပြေပဲနဲ့ပြောဒါကမာနဖြစ်တယ်လို့မပါဘူးလားအဲ့ဒါကုသိုလ်လေးကိုငါတို့ကဒီချိန်မှာငါတို့ရကြတယ်ငါတို့ဖြစ်ပြီးဒီအလုပ်ပြီးတဲ့ချိန်မှာဖြစ်ပြီးဘာလို့ကျန်တဲ့ဘာတန်းလုပ်တယ်လို့ဘယ်လိုလဲဒီချိန်မှာဘာမှမစင်ကြရမှန်ပါဘာလို့လဲမစင်ကြရအောင်ဆိုတော့ဘုရားကမာနဖြစ်နေလို့မှန်ပါတော်လားတော်လားဒီလိုရအောင်ရတယ်ဘယ်လိုမဟုတ်ဘူး။နေရာများတောင်းပြပြီးရဆိုတောင်းပြလို့မလားဘုမတန်နေပြည့်နေလားဟာတော့ဟုတ်လားဟုတ်လားဟုတ်ပါမကောင်းတဲ့တောင်းပြနေပြီမဲ့ကဘုမတန်။ဒါတော့ဒီကလေးကတော့မပြည့်ပြည့်လေးသင်လေးငါ့ဆိုပြီးပြတာကဘုဒ္ဓံနေပြီ။ဟုတ်လားဟုတ်ပြီလားမှန်ပါအဲ့ဒါကနေရာများတောင်းပြမလို့ချင်းမလို့ချင်းမလို့ချင်းနဲ့အတုကမဖြစ်ဘူး။ဘယ်လိုမှကြဒီဆိုတာကကျွန်တော်တို့ဒီမှာလောဘစိတ်ရှိလိုက်တယ်လောဘစိတ်ဖြစ်တယ်ရှိတာကမှန်လားဆိုတော့ဒါမိုက်ဆိုတော့ဘုရားမောတယ်ဘုရားမောဆိုတော့ဘုရားမကြောင်းလာတာမှာအစ်မကြဘူးလားကျွန်တော်သူ့လိုကြည့်ကြတယ်ဆိုတော့မဟုတ်ကြလားဟုတ်ပါဘူးငါမဟုတ်တော့ဘူးရှိရမှာပုတ်တယ်ဆိုအနိစ္စငါဟုတ်ကြလားကုသိုလ်ကဒုက္ခငါလားဟုတ်ပါဘူးငါတို့ကဘိုးတဲ့ကကာမဝရဆိုပြီးကာမရောနဲ့ကာမဘုံကျင်ရမှာกว่าကာမကရုံကျင်ရမှာဟုတ်လားကောင်းတယ်ကျင်ရတယ်ဆိုတော့ကြီးရမယ်ပြောတာဟုတ်လားအဝန်းကြီးရမယ်ပြောတာခင်ဗျားကကျင်ရမယ်ဆိုတော့ဘာကောင်းမှမှနေတယ်
ဒါလည်းဒီလိုလည်းမပြောရဘူးဘာပြောဝိုင်းရတာကျင်းရမှာပြောတာအမြတ်မှာမှန်ပါသဘောပါအဲ့ဒါရောခင်ဗျားတို့ဒီမှာရေးတယ်နာမတရားဆိုတော့မှန်ပါသိစ္စာရေးစီးလို့ဘာလဲဒီကံတေကံကိစ္စအတိုင်းသိတာမှန်ပါသဘောပါလာလို့ရမယ်လားလာလို့ရပြီတော့လည်းမရမှာမှန်ပါသမာဓိကုသိုလ်ကိုမလုပ်ပါဘူးသမာဓိကုသိုလ်ခဏရှင်းထားတယ်ခဏရပါမှန်ပါဒါပေမဲ့ကုသိုလ်ရေးတယ်လို့မှန်ပါနမောသောတာရဲ့ကိုယ်တော်ကြီးကိုသိကြရငါနဲ့ဝင်ပြီးတောက်လိုက်လို့ဖြစ်သွားမှာသိရမသိရဘူးသိရပါဘူးအဲ့ဒါကြောင့်ကာမဝရကလောကုတ္တရာမဖြစ်ဘူးမှန်ပါဒါကရောက်တဲ့တရားတော်ကမှားတာဟိုတုန်းကနားတယ်လားဘယ်လိုနားလဲလဲကာမဝရကုသိုလ်ကလောကုတ္တရာမနှောက်ဖြစ်နေတယ်နောက်ဆက်လို့ဆိုရင်နာပါလို့မှန်ပါသူကကတော့ခေါ်မှာကြွမရုံနဲ့သူ့ကိုကြီးကပြက်သွားတယ်ဒီမှာကတော့ခေါ်ရတာဒီမှာကတော့ဒီမှာကတော့မခေါ်ဘူးဝင်းနေဖြစ်နေလို့မသိကြဘူးမှန်ပါခေါ်တော့တုံးကြရတဲ့ငါပါကြီးလို့လည်းညာကြီးလို့လည်းခေါ်သွားတာတာရုကဘယ်ရမခေါ်ဘူးလားခေါ်ပါတယ်တော်တော်များများကတော့သူတာရုကငါတို့စဉ်းစားကြည့်တဲ့ကာမဝရခေါ်ကြတာကလောကုတ္တရာခေါ်တာကာမဝရကာမဝရခေါ်လို့ကျရင်သူကကျင့်မှာကာမဝရဖြစ်လို့ပဲကာမဝရဆိုပြီးကာမဝရဆိုဒီကာမကူတဲ့မလဲဘူးအဲ့ဒါဒါရီကစိတ်ကပြီးကြတော့ဒီလိုတောင်းမြမောင်တို့ဥပမောင်တို့သိကြနေတာဟာဒါကြရတာကနာမကံကမှန်လားဟုတ်လားဒါလည်းပါဒါလည်းခုလိုသိတာလည်းဘာလို့လဲမြတ်တာစိတ်ကလေးသိတယ်တရားပြီးတော့ရတာကျမ်းမှာဆိုအဲ့ဒီမြတ်တာစိတ်ကလေးလည်းမြတ်တာလေးတော့ပို့ပြရစီဆရာလို့သွားလို့မနေနဲ့မြတ်တာပို့တာလည်းဖြစ်ဖြစ်ပြောမှန်လားကျမ်းမလားကျမ်းပါငါသိလို့သိကြတာလားမေတ္တာစိတ်ကရောသိရမှာအာရောဂစိတ်ကိုရမှန်လားအာရောဂစိတ်ဆိုတဲ့ကုသိုလ်လည်းဖြစ်ဖြစ်ရှိအာရောဂစိတ်ဆိုတဲ့မေတ္တာလမ်းဖြစ်ဖြစ်ရှိပါဒါကြည့်ရှိရဘာဖြစ်လဲဆိုလို့ရှိရင်သူကမနတ်ကိုသိလက်ခံထားလို့ရှိရင်ဒီလိုကြီးဆက်မှာမှန်လားမသိနိုင်ဘူးလားသိနိုင်ပါလားဒါကြောင့်လောကုတ္တရာကိုကာမဝရကမဖြစ်စီနေမှန်လားမန်တဲ့တဲ့နဲ့ဘောလောကရှင်နဲ့ထွက်တဲ့တရားမျိုးလောကုတ္တရာဘောလောကရဲ့ကာမဝရရဲ့ရှင်ပြီးကာမဝရမှန်လားမပါဘူးလားအဲ့ဒါဆိုတော့ခင်ဗျားတို့ကဘာမှမသိတော့တရားကိုဆမ်းမြောက်တရားကူတရားဒီလိုနဲ့ဒီလိုနဲ့သမဘာလို့မနေနဲ့ဟာဒါစိတ်ကြရရတယ်ဟုတ်လားဟုတ်လားတော်ဆိုတာအရေးရတယ်မြတ်တာလို့ကျမ်းစာရေးကြည့်ပြီးလုပ်ပြီးဒီရှိတဲ့လောက်ကလုပ်နေရမယ်ဟုတ်လားသဘောပါဟုတ်ပါရှင်းမလားဟုတ်ပါဒါကြောင့်ဒီမှာတကယ်မြင်စိတ်ကလည်းဘာလို့ဖြစ်ဖြစ်ပါလဲကြားစိတ်ဖြစ်ဖြစ်ပါလို့နာမ်စိတ်ဖြစ်ဖြစ်ပါလို့တားစိတ်ဖြစ်ဖြစ်ပါလို့ဘယ်လိုမှရရနာရစိတ်ဖြစ်ဖြစ်ပါလို့ဆောင်းရရဘူးပါတော့ဒါကဝန်းနေကြတယ်ဒါကစိတ်တော့ဖြစ်ဖြစ်ပါလို့ဒါကစိတ်တော့ဖြစ်ဖြစ်ပါလို့မာစိတ်တော့ဖြစ်ဖြစ်ပါလို့ဒီကံမှာအာရဝစိတ်တော့ဖြစ်ဖြစ်ပါလို့မေတ္တာကံကအာရဝစိတ်တော့ဖြစ်ဖြစ်ပါလို့သူ့ရှိတယ်ပြောတာမှန်မင်းတို့မာနသိနေတယ်ကြာရင်မရှိဘူးမင်းတို့ဘယ်ရအကောင်းမှမမေးထားလိမ့်မယ်မိုးလို့မိုးတော့အကောင်းချက်လားအကောင်းစုအကောင်းပါဘူးငါကောင်းကြီးကနေကောင်းချက်ဆက်ကြတော့မနာဘူးလားနာပါတယ်နာတော့ကြောင့်ဒီရင်တောင်းပေးနေတဲ့အာရဝစိတ်ကလည်းဖြစ်ဖြစ်ရှိပါတယ်အာရဝစိတ်ကလည်းဖြစ်ဖြစ်ရှိပါတယ်ဒီလိုရှိဆိုတော့ဘာမှမရှိလို့ရှိရင်ညမောင်တို့မာဓမ္မဓမ္မဘုရားမောင်တို့သိထားတယ်ဒီလိုစိတ်ကိုဖြစ်ဖြစ်ရှိရိုက်တဲ့စိတ်ကိုဒါရင်းကိုမြဲကြည့်တော့ပြန်ဆန်းကမြင်စိတ်ကြပြီးနာစိတ်စားပြီးရောက်ပြီးရံစိတ်ကောင်းပြီးလောဘဒေါသမောဟအလောဘဟုတ်လားအာဘောဓအဲ့ဒါကြီးခတ်တိနာလားခတ်တိလာတော့သူတို့လည်းမေ့ရမရှိပါလားသူတို့သိကြမရှိရင်ရှင်သိနဲ့စိတ်ကိုဖြစ်ဖြစ်ရှိပါလားလောဘရှိနေပါလားလောဘရှိရင်ဒါနုပါစိတ်ကိုရှိရင်စိတ်ကနေပါသဘောပါပါလားအဲ့ဒါကိုခဏတော့ဒီဆိုင်ရှုပြီးဒီကလာနေလို့ရှိရင်ဖြင့်အဲ့ဒါစိတ်ကဒုက္ခဒုက္ခရှိတာမကတဲ့မှန်လားစိတ်ကဒီကြည့်ရတဲ့ဒုက္ခမှန်လားဟုတ်လားမှန်လားရှိတာကရှိတာကဒီကြားရဲ့မကတဲ့မှန်လားဒီကြားမှာလည်းကြည့်တယ်ဒီကြားရဲ့မကတဲ့တော့ဖြစ်တယ်မကတဲ့ဆိုတော့မကပြည့်တာဆက်တယ်ဆိုတော့ဟောဒီပြည့်တာလာတယ်သေးသေးမှန်လားမကတဲ့ဆိုဒီညှပ်ချက်တယ်မှန်လားတန်ဖြစ်ပြမဲ့ဖြစ်ပြမဲ့ဖြစ်ပြမဲ့နဲ့ခဏတောင်းလုပ်နေမှန်လားဘာမှမရှိစိတ်စိတ်ရှိမှန်လားကျောင်းရ900
မတွေ့ရပြန်နော်အတွင်းရကငါရောအိမ်ရောငါအဲ့ဒါကိုစိတ်ဆိုပြီးကြလားဆင်ရမျိုးကနေဒီကနေ့မသိဘူးကြတော့ဒီလိုချင်းဒါရှင်းနေလို့ချင်းတခါကြီးအာရုံကိုဖြတ်နေတာဘယ်လိုလဲကြတာလဲဆိုတော့မမစက်တာသူတို့ကိုဆက်ကြပေါင်းလို့အဲ့ဒါခန္ဓာနဲ့ခန္ဓာအဆက်ကြပေါင်းမလို့ဘူးလားခန္ဓာနဲ့ခန္ဓာဆက်ကြဝိရဝန်လို့မက်ကလို့တော့တဏှာမမလာလို့သင်ဥပါဒမလားတဏှာမလားဇရိကမရဏမလားဇရိကမရဏမလားသက္ကဝိရိယဝလာတာသက္ကဝိရိယမလားရိကလာတာမလားတော့သင်မကြဘူးလားသင်ပါသင်မလားဟုတ်လားတဲ့ဒီတိုင်းတာယူထားပြီးကြည်ပါလားဒီတော့ဥပ္ပါဒ်ကိုသင်ရကြရတာဆက်သွားပြီနည်းနည်းဆက်ပါလားဆက်သွားပြီဆိုရင်ဆက်တာကတော့ခဏနဲ့ဆက်လို့မရှိဘူးဆက်လာတယ်မှန်လားရှိကြမှာလားအဲ့ဒါဥပ္ပါဒ်ကပြီးတော့ကြတယ်ဒီပုံစံကြည့်လိုက်မှန်လားရှိရင်ဒါလားကျက်မရှိရင်ကျန်လားတက်တယ်ဒီလိုမှန်လား